modern study မှာဗာလေးတွေပြောင်းလဲရှိသလဲဆိုတဲ့ဥစ္စာလေးကိုဒီလိုတို့ချိန်လေးကြည့်ပြီးတော့ဆွေးနွေးပါမယ်ဗျာဘုန်းကြီးပြေကနီးလို့10 မိနစ်လောက်လိုတယ်ဆိုရင် remind လုပ်ပါဗျာဒီလိုမှတ်မရရင်လည်းအဲ့တော့သူတေသနာပြုခြင်းနဲ့ပတ်သက်ပြီးတော့ဒီလိုမေးခွန်းထုတ်မယ်ပြီးရင်ပြဿနာတီထောင်မယ်အဲ့ဒါပြီးလို့ရှိရင်ထောက်ထားတွေစူးစောင်းပြီးတော့ပြဿနာကိုဒီပြီးတော့အကျိုးတင်အကြောင်းတင်ပြတာဖြင့်လုပ်ငန်းလုပ်တဲ့ဥစ္စာကိုသူတေသနာသောရဏတောရဏလို့ဒီပြီးတော့ခေါ်တယ်အဲ့တော့ဒီသူတေသနာဆိုင်ရာသောရကတက်ချက်မှာရေပုံရအဖြစ်ဒီပြီးတော့ဒီ၅မျိုးကိုတွေ့ရမယ်အခုနကတော့ဥစ္စာဝိသေသနာဒီပြီးတော့ကျမ်းတက်မှာလည်းပဲဒီ၅မျိုးပဲဖြစ်နော်နံပါတ်1ဒီပြီးတော့ကိုယ်ပိုင်ယူဆရှိရမယ်opinion လို့သုံးကောင်းသုံးမယ်သို့မဟုတ် statement လို့သုံးမယ်သို့မဟုတ် claim လို့သုံးကောင်းသုံးမယ်ဘယ်ဟာပဲဖြစ်ဖြစ်ပေါ့ကိုယ်ပိုင်ယူဆဖြစ်ရမယ်အဲ့တော့ကိုယ်ပိုင်ယူဆကိုတင်ပြပြီဆိုတာနဲ့တပည့်တော်တို့က reason ပေးရတယ်အကြောင်းပြချက်မှာပါပဲနဲ့ပြောလို့မရဘူးသူတေသနာနယ်ပယ်မှာဒါပြောတယ်ဆိုရင်ဒါကြောင့်ပြောပါတယ်လို့နော်အကြောင်းပြချက်အဲ့တော့ဟုတ်ပြီဘာကြောင့်ဘယ်ထောက်ထားနဲ့ပြောသလဲဆိုရင်ဒီထောက်ထားနဲ့ပြောတယ်ဆိုတဲ့ evidence ကိုလည်းပဲတပည့်တော်တို့ပြောရတယ်ပြီးလို့ရှိရင်ပြဿနာဖြစ်တပည့်တော်တို့အတိမတ်ပြု acknowledge လုပ်မယ်အဲ့ဒါပြီးလို့ရှိရင် response ပြန်လုပ်မယ်နောက်ဆုံးအနေနဲ့တပည့်တော်တို့ကဒီအမှန်ယူဆချက်သဘောနော်အဖြစ်လုံးလုံးကြီးမရသေးခင်မှာအမှန်ယူဆချက်သဘောတို့ principle သို့မဟုတ် rank ကိုထုတ်ပြရတယ်အဲ့တော့ကိုယ်ပိုင်ယူဆဆိုတာသူတေသနာလုံးမဲ့အကြောင်းသားရဲ့ကိုယ်ပိုင်ကောက်ချက်နဲ့ပြဿနာရဲ့အဖြေကိုယ်ပိုင်ယူဆကကိုယ်ပိုင်ကောက်ချက်လည်းပဲဖြစ်တယ်ပြီးတော့ပြဿနာရဲ့ကိုယ့်ရဲ့ research problem ရဲ့အဖြေလည်းပဲဖြစ်တယ်အကြောင်းပြချက်ကြတော့ကိုယ့်ရဲ့အယူဆကိုအကြောင်းပြချက်ပေးတာထောက်ထားကြတော့အကြောင်းပြချက်ကိုခိုင်လုံစေတယ်အကိုးတာကထည့်ပေးတာ reference ပေးတာမျိုးနောက်တစ်ခုကြတော့အတိမှတ်ပြုတာနဲ့တုံ့ပြန်တာအဲ့တော့စန့်ကျင်ဘက်အမြင်ဒါမှမဟုတ်ဘူးဆိုလို့ရှိရင်မတူညီတဲ့အယူဆတွေကိုအတိမှတ်ပြုပြီးတော့ပြန်လဲခြေပတာအမှန်တော့ဒါတွေကကိုယ့်ဟာနဲ့ကိုယ်ပဲလုပ်ကြတာဗျာအကုန်လုံးနော်ကိုယ့်ဟာနဲ့ကိုယ်ပဲ research လုပ်တယ်ဆိုတာကျောင်းသားကညာတော့အဖြစ်တော့ကိုယ့်ဟာနဲ့ကိုယ်လုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့မိခွန်းတွေကလည်းပဲကိုယ့်ဟာနဲ့ကိုယ်ပဲမေးရတာပါပဲဗျာနောက်ဆုံးချက်ကတော့တပြည့်တော့အမှန်ယူဆချက်သဘောဆိုတာကိုယ်ပိုင်ယူဆနဲ့အကြောင်းပြချက်တို့ကြားမှာစစ်နွယ်မှုကိုလင့်ချိတ်ပေးတဲ့ဥစ္စာမျိုးပေါ့နော်လင့်ချိတ်ပေးတဲ့ဥစ္စာမျိုးအဲ့တော့ဒီပြီးတော့ဒီနေ့ဒီ base လုပ်တဲ့ဥစ္စာကတော့ဆရာတွေသင်ထားတဲ့ဟာအများစုကို base လုပ်တာပါပဲဗျာအထူးသဖြင့်တော့ဒီပြီးတော့ဒီစာအုပ်ပါဗျာthe craft of research ဆိုတဲ့စာအုပ်ကို base လုပ်ထားတာဒီပြီးတော့ဒီမှာတော့နောက်ဆုံးထုတ်ရထားတာဗျာနော် online မှာဒီကောင် stock copy ရတာ that addition to through free beta and the craft of research အဲ့တော့ဟုတ်ပြီဒီပြီးတော့ခုနကပြောတဲ့အင်္ဂါရက်တွေမှာ sample လေးတွေကြည့်ကြည့်မယ်ပေါ့နော်ခုနလဲလဲတဲ့ဥစ္စာပဲဒီဟာမှာမသွားခင်မှာဒီပြီးတော့တခုနားလဲရရှိတာကဘာလဲဆိုရင်ပြီးခဲ့တဲ့တစ်ခါဒီပြီးတော့ဆွေးနွေးတဲ့ခါကျတော့ချို့ကမတူညီတဲ့ရှုထောင့်နေနဲ့message ပို့ကြတယ်ပေါ့နော်ဒီသူတေသနာမှာဒီပြီးတော့ research project ရဲ့သဘောတရားမှာဒီပြီးတော့နားလဲတယ်လို့ပြောမယ်ဆိုလို့ရှိရင်တက္ကသိုလ်တစ်ခုနဲ့တစ်ခုကဟောမှတူမှမတူကြတာဗျာတက္ကသိုလ်တစ်ခုထဲမှာဆိုရင်တောင်မှပဲ major မတူဘူးဆိုလို့ရှိရင် project ပုံစံမတူဘူးရဲ့အဲ့တော့ major တူမှဖြစ်ရင်တောင်မှပဲresearch problem ဘိုင်းကိုမူတည်ပြီးတော့ဒီပြီးတော့တယောက်နဲ့တယောက်ဒီ research time ကလည်းမတူကြဘူးရဲ့နော်အဲကြောင့်မလို့တက္ကသိုလ်တစ်ခုနဲ့တစ်ခုမတူတာတွေ major တစ်ခုနဲ့မတူတာတွေဒါတွေကပြီးတော့ခုဆွေးနွေးတဲ့ပြဿနာမှာအဓိကချက်မဟုတ်ဘူးရဲ့အခုတပြီးတော့ဆွေးနွေးတဲ့ဒီသုတေသနပြဿနာတို့research argument တို့ကတကယ်တမ်းကျတော့ foundation ပဲသုတေသနမှာပဲဖြစ်ဖြစ် foundation အနေနဲ့သူကပါတဲ့ဥစ္စာကျန်တဲ့ဥစ္စာကတော့သူကတက္ကသိုလ်ရဲ့မူဝါဒတွေနဲ့ပဲဆိုင်တယ်ပေါ့နော်တက္ကသိုလ်မူဝါဒတွေနဲ့ပဲဆိုင်တယ်ဒါမှတော့တပည့်တော်တို့အခြေခံမူအဖြစ်တော့အကုန်လုံးတူသွားမယ်ပေါ့နော်အဲ့တော့ဒီနေရာမှာခုနကတပည့်တော်တို့ပြောခဲ့တဲ့ကိုယ်ပိုင်ယူဆဆိုတဲ့ဥစ္စာမျိုးပေါ့နော်မေကွန်တစ်ခုတပည့်တော်တို့ဒီမှာပြင်ထားတယ်ပေါ့နော်ကဲဟုတ်ပြီရှင်များတို့သူတေသနာလုံးနေတယ်ဆိုလို့ရှိရင်ချင်းနေဘလို့ရှိတော့ပေါ့ရေးနေတဲ့သူတေသနာပြီးမှလားမပြီးလားပေါ့နော်ဒါမေကွန်ထုတ်တဲ့ဥစ္စာပဲအဲ့တော့ဟုတ်ပြီပြီးမယ်လို့ယုံကြည်ပါတယ်ကိုယ်ပြန်ပြီးတော့ဖြေချကိုယ်ပိုင်ယူဆပေါ့နော်ပြီးမယ်လို့ယုံကြည်တယ်အဲ့တော့သူကလည်းနောက်ထပ်စောရကထပ်တက်လာမယ်။အကြောင်းပြီးမယ်လို့ပြောနိုင်တာတော့အကြောင်းယုံကြည်တာတော့ပေါ့။သူအကြောင်းပြချက်ပေးတယ်။ငါအသက်ကုန်လှုပ်ထားတယ်လေ။နော်။စွမ်းကုန်လှုပ်ထားတယ်။သူပြောင်းကြပြပေးတာ။ဒါနဲ့ဟိုကလည်းမကျေနပ်သေးဘူးစောရကထပ်တက်တယ်။ဟုတ်ပြီဘလို့စူးစမ်းတာတော့စွမ်းကုန်စူးစမ်းတယ်ဆိုတာ။စူးစမ်းပုံလေးကဘလို့တော့ပေါ့နော်။အဲ့ခါကျတော့သူကတနေ့တသက်မဲ့ချက်ပြီးအောင်ပုံမှန်ရေးတယ်။တကယ်တမ်းကျတော့အဲ့လိုရေးလို့တော့မရဘူးပြနော်။တပည့်တော်တို့ရှီတုံးကတပည့်တော်တို့ရေးတုံးကတော့ဒီ
ဒီနေ့တတ်မှတ်ချက်ထားပြီးတော့စာဘလို့မှရေးမရဘူးရချို့နေ့တွေကတချောင်းမှမရဘူးရစာနော်အဲ့လိုလေးတွေတော့ရှိတယ်အဲ့တော့ဒီနေ့တတ်မှတ်ချက်ပြီးအောင်ပုံမှန်ရေးတယ်ဒါတော့တပည့်တော်တို့ sample ဆိုတော့ထားပါဗျာအဲ့တော့လိုအပ်တဲ့ချက်လက်တွေရှာဖွေတယ်စာကြည့်တိုက်သွားတယ်လိုအပ်သလို internet ကနေလည်းပဲရှာတယ်ပြီးရင်ဆရာတွေရဲ့အကြံဉာဏ်ကိုရယူတယ်ဒါအပြင်ဆိုင်ရာနယ်ပယ်ကပညာရှင်တွေနဲ့လည်းပဲဆွေးနွေးတိုင်ပင်တယ်အဲ့တော့သူတေသနာနဲ့ပတ်သက်လို့လိုအပ်သမျှပြည့်စုံအောင်အကုန်လုံးလုပ်ထားတယ်ဘယ်လိုစူးစမ်းသလဲဆိုတော့ဒီလိုစူးစမ်းတယ်နော်အဲ့တော့ဟိုကလည်းပဲမကျင်းတတ်သေးဘူးပြီးမယ်ဆိုတဲ့ဥစ္စာမယ်အဲ့လိုစူးစမ်းရုံနဲ့ကျန်းကပြီးနိုင်သလားမပြီးတဲ့သူတွေလည်းရှိနေတာပဲဟုတ်တယ်လေတကယ်စူးစမ်းပြီးတော့ကျန်းမပြီးတဲ့လူတွေလည်းအများကြီးပဲတော်တဲ့လူတွေလည်းပဲမပြီးနိုင်ဘူးအများကြီးပဲပေါ့နော်အဲ့လိုလေးရှိတယ်ပြီးတော့အပြည့်ပြိုင်သမားလိုပဲနောက်ဆုံးပတ်ဝင်မှာပဲနိုင်ငံလို့ပြောရတာပဲဒါကဆန့်ကျင်ဘက်အမြင်ပေါ့ဗျာစူးစမ်းတိုင်းအောင်မြင်နိုင်မှာမလားဟုတ်လို့ချုပ်စူးစမ်းကြတယ်စူးစမ်းပြီးတော့မောင်းမြင်တဲ့လူတွေလည်းရှိနေတာပဲပေါ့အဲ့ဒါလေးပဲဆိုတာဒီမှာတပည့်တော်က acknowledge လုပ်တာဟုတ်ပါတယ်မင်းပြောတဲ့ဥစ္စာမှန်တယ်ပေါ့နော်စူးစမ်းတိုင်းတော့စူးစမ်းတဲ့လူတိုင်းတော့မရပါဘူးဒါပေမဲ့ရတဲ့လူတိုင်းတော့စူးစမ်းခဲ့ကြတာကြီးပဲပေါ့နော်အဲ့တော့မှန်ပါတယ်ဒါကသူပြောတဲ့စကားကိုက acknowledge လုပ်လိုက်တာအသိမှတ်ပြုလိုက်တာဒါပေမဲ့ကိုယ့်ရဲ့လောက်အားပြီးတော့ဆရာတို့ရဲ့ထောက်ခံချက်တို့သူရေသနာလုပ်တဲ့ဆိုတဲ့အခါမှာအစင်းတိုင်းမှာဆရာတို့ရဲ့ထောက်ခံချက်နဲ့တွားတာပဲပြဟုတ်တယ်မို့လားပြီးတော့သိတာတဲ့ရလက်တွေရဒီလိုသေးချာပေါက်ပြောနိုင်တာဆရာတို့ရဲ့ထောက်ခံချက်သိတာတဲ့ရလက်တွေနဲ့ဒီလိုပြောနိုင်တာအဲ့တော့အသိမှတ်ပြုတယ်ဒါပေမဲ့ဒီလိုဖြစ်နိုင်တယ်ဆိုပြီးတော့ပြန်ပြီးတော့တုံ့ပြန်တယ်အဲ့တော့တစ်ဖက်ကလည်းပဲဒါနဲ့မကျေနပ်သေးဘူးဒီလောက်နဲ့ရောပြီးနိုင်ပြီလို့ပြောလို့ရမလားကျန်ကလို့ဆိုရင်ပြီးနိုင်ပြီလို့ပြောလို့ရမလားအဲ့တော့သူတေသနာလုပ်ငန်းမှာဟိုကအမှန်အဖြစ်လက်ခံလို့ရတဲ့ဥစ္စာကိုဒီမှာထုတ်ပြောတာပေါ့ဗျာသူတေသနာလုပ်ငန်းမှာအဆိုပြုလာတင်နိုင်ရင်ကိုကကျန်းတဝက်ပြီးပြီလို့အဆိုရှိထားတယ်ဒါတပည့်တော်တို့သူတေသနာလုပ်တုန်းကလည်းပဲဒီတိုင်းလေးရှေ့စီနီယာတွေထံကကြားဘူးတာပဲဗျာနော်အဓိကတော့တပည့်တော်တို့က proposal တင်နိုင်မှုကတော်တော်ခက်တာဟုတ်တယ်နော်ဒါပေမဲ့ဒီ proposal နဲ့ပတ်သက်လို့လည်းပဲတပည့်တော်တို့တက္ကသိုလ်သီးမှာမတူညီတဲ့မူဝါဒတွေရှိတယ်ပေါ့ဗျာတချို့ကဆန္ဒစစ်တင်ခိုင်းတယ်တချို့က proposal တင်ခိုင်းတယ်အများကြီးပဲဒီပြဿနာတွေနဲ့ပတ်သက်ပြီးတော့ဒါမှမဟုတ်တပည့်တော်တို့လုပ်ခဲ့တော့ကတော့တပည့်တော်တို့ဒီတက္ကသိုလ်တွေရဲ့မူဝါဒမှာတော့များသောအားဖြင့်ဒီ proposal တင်ပြီးတယ်ဆိုလို့ရှိရင်သို့မဟုတ်ဆန္ဒစစ်တင်ပြီးတယ်ဆိုလို့ရှိရင်ကျန်ရဲ့တဝက်ပြီးပြီလို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာကိုလုံးမဲ့လုပ်ငန်းစဉ်အချင်းချုပ်ကိုအကုန်လုံးပေါ်ပြပြီးဖြစ်နေတယ်လို့ပဲဒါကိုတပည့်တော်တို့က extension လုပ်ဖို့ပဲလို့တော့တာဒါကြောင့်မို့လို့သူကဒီမှာအမှန်ယူဆချက်အနေနဲ့ပြောလို့ရတယ် principle သို့မဟုတ် warrant ကိုသူထုတ်ပြတဲ့ခါကျတော့ဒါလေးပြောတာတယ်သူတေသနာလုပ်ငန်းမှာစိုးပြုလာတင်နိုင်နေဆိုရင်ကျန်းတွက်ပြီးပြီလို့ပြောထားတာရှိတယ်အခုငါအစိုးပြုလာလဲတည်ပြင်းသွားပြီရင်းနေတာတောင်မှပဲ85ရာခိုင်နှုန်းကျော်ပြီးသွားပြီစိုးပြုလာတင်ပြီးရုံနဲ့မဟုတ်ဘူးဒုတိယဆင့်နေနဲ့ရေးတာကိုတော့85ရာခိုင်နှုန်းကျော်ပြီးနေပြီနော်ဒါကြောင့်မလို့ပြီးမယ်လို့ပြောနိုင်တယ်အဲ့ဒါပြီးမှသူကလက်မခံသေးလို့ရှိရင်စူးစမ်းရင်ဖျားတောင်ဖြစ်နိုင်သေးတာပဲပေါ့နောက်ဆုံးဒါပြောတဲ့ဥစ္စာပဲလေနောက်ဆုံးအဆင့်ကြမှာဒီလိုလိုပြောတဲ့ဥစ္စာတကယ်စူးစမ်းလို့ရှိရင်မဖြစ်နိုင်တာမရှိဘူးပေါ့ဖျားတောင်ဖြစ်သေးတယ်ပေါ့ဆိုတော့လူလောကမှာတပည့်တော်တို့ကအခက်ဆုံးတို့မဟုတ်အမြင့်ဆုံးဥစ္စာဒီဖျားပဲလေအဲ့တော့ဖျားတောင်မှာစူးစမ်းရင်ဖြစ်နိုင်သေးတယ်ဆိုရင်ဒီ PhD ကျမ်းလေးကဒီဥဒေသနာကျမ်းကဘာလို့မပြီးနိုင်ရပါတော့အဲ့တော့တပည့်တော်တို့ research argument ကိုအစစ်စစ်အဲ့လိုမျိုးလေးတွေတက်သွားတာပေါ့နော်အဲ့တော့ဒီနည်းနဲ့ပတ်သက်ပြီးတော့တပည့်တော်တို့ family ဖြစ်အောင်လုပ်ချင်တယ်ဆိုလို့ရှိ